ช่วยหน่อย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 ช่วยหน่อ
เจต้าเอาเลยมะล่ะเอาเสร็จไล่ตัวมาเสร็จไล่ตัวสกาวไม่แล้วก็ติดตัวแตนไปดูสิไนท์แตนบ่ไนท์87ครับงาเล่นมาล่ะจุยะเนะโซงาเข้าเลยฉายีไล่ซ้อมเล่นฉายีจําไม่รู้ดีอกุมัดตาเอ้ยเข้าไปดูโตเอเจจูเจแตนโตเอเจควีนเกนไฮ87ล่ะ87ล่ะ87ล่ะติกะเอเอล่ะอ๋อเข้าไปแล้วโอเคๆตัวเล่นสิอ่ะไปเจควีนเจควีนเกนเอาตั้นเลยโหมา นี่ပြောရင်တော့တန်းမပါဘူးဆိုရင်တန်းပြည့်ဂျက်ကွင်းပွင့်ဟုတ်ကဲ့ဂျက်ကွင်းဂင်းမီဝါတန်းလို့ဂင်းတည်ရတော့တန်းဂျက်ကွင်းဂင်းအပြည့် A2 A2 ဒါတော့ဒီမှာဟိုဆက်တင်ကြတာလေးမျိုးရှိရည်ဒီဟာဟုတ်ပြီဒီဒိုင်မန့်အငယ်ဆုံးဒိုင်မန့်ဒိုင်မန့်ပြောလို့ရဟုတ်ပြီဘယ်သူလိုပန်းပုံလဲအဲ့ဒါဟိုဆန်ဟိုကတော့ဝင်ထားလိုက်ကောင်းမလားဘာလဲဟာကောင်းတယ်စီစီနဲ့ဆာရင်ကလည်းမှတ်မိတော့ဘာလဲဒီမဟုတ်ဘူးဒီမဟုတ်ဘူးလေးစပိတ်ကဟုတ်ပြီစပိတ်ကဒီဟုတ်ဒီမဟုတ်ကကလပ်ကလပ်နေဒီမဟုတ်ကဒိုင်မန့်အငယ်ဆုံး
ဖြစ်လေနိုင်မလားနေသေးวะမောင်နေနေပြန်ပြန်ကဘွားဝါလို့ဖောက်မပိုင်ဒါလည်းအောင်မလို့ရနင်းကလည်းနေနေတော့မှာဆိုရယ်အဲ့ဒီချက်ကနည်းနေမယ်နည်းနေမယ်ဟုတ်ချင်မှတည်ကြည့်ရောက်ရောက်နောက်ပြီးတော့အဲ့ဒါတုတ်ကြည့်ပါလားဒါတုတ်ကြည့်ဟိုချက်ကွင်းကင်းလေးပြန်ပြပါထုတ်ကြည့်တန်ပြီလို့ရှိရင်ချက်ကွင်းကင်းလေးကိုဆက်လိုက်တာပြလိုက်အဲ့ဒါမျိုးအပြည့်တော့ပေါက်ကြတော့ပေါ်တော့လေတယောက်ရိုက်ရိုက်ရော့အဲ့ချွေးကြီးတန်းနေပါဘာလဲကြံပြီအဲ့အဲ့လိုမကြံဘူးမြက်ဒီရက်ကိုမရတာဆက်လိုက်ရအောင်ငါတို့ဒီကအဆန်းဆော့ကြငါတယောက်လည်းမရဘူးပြရတယ်ပြီးသွားတော့ငါတတ်သွားတော့လားငါဆော့ရင်တတ်သွားမှာဆက်မယ်ဟိုကိုဘုံမညာနေဒီဆော့လေဟုတ်ရယ်ဆော့ဖြစ်တော့ဖေးနေရပါတယ်ယူလိုက်ပါတယ်ယူလိုက်ပါငါတို့အခုဘာမှအနိုင်တိုင်းပါမရှုံးတော့ပျော်ဆော့ကြတယ်ပျော်တယ်ပျော်ဆော့ကြပြီးနေပါအိုကေအပြောအပြောမဆော့အပြောဆော့ကြမင်းရောအရေးပြေးသွားကြ။အင်းဘာလို့လဲ။ကဲကျွန်တော်တို့ရဲ့ဖေးဝဲစားပါဘူး။ဖေးဝဲစားပါဘူး။ဟောဝိုင်း။ဟောအခုစားမလား။ဆက်မအီးလေးမလို့ဝေးဝေးဝိုင်း။အော်ပြောမယ်နော်။အငယ်ဆုံးကဟိုဟာ။မြေကြီးအစူကြီးတိုင်မယ်။အဲဒီတိုင်မဲ့ပါရတော့အေးစား။ငယ်တယ်မတော်ဒါဒါနားထောင်လားဟဲ့ဒါနားထောင်လားအဲ့။ဘောပေါက်တယ်။ဟဲ့ဒီ။ဘာပြန်နေ။စပင်းရ3နာရီ7နာရီပေး။ဟောရုပ်တယ်အဲ့ဘာ။ဘယ်နာရီ7နာရီကျော်ဆို။ဟဲ့ငါ့ဖက်ပြရမှာ။ဖက်ပြရ။ก็ไปเลยเฮ้ยมึงมาทางนู้นขึ้นไหนเนี่ยทีนี้มาทางนู้นไม่เอามาเนี่ยไม่ใช่เอาดูไปก่อน7นาที25รอบ20รอบจ่ายเท่ามั้ยทีนี้ก็ใช่เอาดูอีกอ่ะอ้าว7นาที7นาที5นาทีเท่ามั้ยอ่ะ9วัตต์โอเคครับ9วัตต์ก็ฟังอย่างนี้เนี่ยเมียเลิกอ่ะอ่ะแก้ไปโอเคโอเคแก้สเปคครับအဲ့ဒီချပြီးွားရတယ်ဘာလို့ရလဲပြန်ပြီးဖြစ်သွားတယ်ဟာပဲအဲ့တော့ငါမပြောဘူးဒီကန်ထားချင်ဘူးခရီးပါလေတော့မကြိုးစားနဲ့အတန်တန်တန်တော့ဘာလို့မလုပ်လဲတော့ပါနဲ့တော့မှမင်းတော့လုပ်ကြည့်ရပါမှာငါတို့ညီမကြီးဟိုဘိုင်းကိုလည်းလုပ်ကြည့်ဘုရားတန်တယ်ရပါလေတယောက်ဆိုအဲ့ဒါပြည့်စုံခဲ့ကိုနှစ်ယောက်ကြီးနေကတိတ်ချပြစ်လေဖဲလန့်သွားတော့နေလုံးလုံးထုတ်ပြင်မယ်ငါအဲ့ဒါပေါင်းတာမပေါင်းတဲ့ဘူးဘယ်ဟာဘယ်လိုပေါင်းတာပေါင်းတာမဟုတ်အဲ့ဒါပေါင်းတာမဟုတ်တော့ဒါ21ပေါင်းဘူးမဟုတ်ပါဘူးမသိဘူးတို့အဲ့ဒါလူမျိုးဝင်းမှာဖဲရိုက်လန့်ဝိုင်းလန့်ဝိုင်းနေသွားပြီသွားဖက်တော့ဒါပြန်ထပေးငါရောပြန်ယူသွားအဲ့လို
အဲ့လိုလို့လို့မရဘူး။အေးတရတရတူပြီလား။ဖေးပြန်ပြီပြီ။မြန်လန်သွားတယ်။ဟုတ်တာရောက်သွားတယ်။ပြင်ဖေးပြန်ပြီ။ဟုတ်ပါဘူး။ဟုတ်ပါတော့။ပြီးရင်ဘာလို့ရမှာလဲ။မိဝန်ခုနကလိုမျိုးလေ။အပွင့်ခနဲ့ညွှန်တော့မှာအပွင့်ကအဲ့လိုမျိုးကြီးရပဲလိုက်ချရမှာ။နိုင်အောင်။ခုနကကြီးရ။အဲ့လိုရောက်ဝင်နေတာတော်တော်လေ။ဟုတ်ပြီးတဲ့အထိဝင်ရမှာ။ပြီးရမှာ။ဘယ်နားလည်းမလဲဘူး။ဟုတ်ပါဘူးညသူလည်းစောလိုက်ပါတည်း။ဟုတ်ပါ။ငါကတော့6နဲ့9နဲ့ဘယ်လိုကြည့်နိုင်လဲ။မသိဘူး။အားလိုက်နောက်တည်း။ဒီလည်းမသိဘူး6နဲ့9နဲ့။ဟုတ်တယ်။ငါကောင်း၄ရောက်တော့လို့။9ရောက်ဆိုရလား။ဆောင်း။ဆေးရက်ဆက်နေတဲ့။ဆက်နေဆေးရက်ဆေးရက်တော့။ပိုလာပြန်လျှော့ပါမလား။ဆက်တဲ့ကပါ။ဘယ်မှာနေဖဲနေနေ။ဆေးရက်ပဲ။နေရတော့ပြည်တယ်။ဆေးရက်ပဲရှိ။ကျူပါမနေသေးရှိရအောင်54ပဲ54ခုတော့54ပါနဲ့စားလို့ရပါဘူးတော်တော်ပြည်တော့ထွက်လိုက်ပြီတကယ်ပြေလားတကယ်ပြေအဲ့လိုမဟုတ်ဘူးတော်တိုင်တိုင်ပေါင်းလိုက်4ရောက်ပဲဆော့လို့ရ4ရောက်ပဲဆော့လိုက်3ရောက်4ရောက်အဲ့အဲ့မှာ54မှာ71ကဖြစ်နေစားကြတယ်ရှင်းအဲ့မှာ71ကပဲ71ကမကတ်ထွက်ပါမှာဟုတ်လားဂျိုကာရရှိရင်မှာဂျိုကာရကိုထုတ်ကမှာဂျိုကာထုတ်တာဂျိုကာထုတ်တာဂျိုကာလေးချက်ဟုတ်လေရောက်ပဲဆုံးပါအဲ့ကြောင့်တိမ်ပေါင်းလိုက်ဘုန်းတော်ကြီးပေါင်းလိုက်အဲ့ကောင်နေမပေါက်ပါလို့ပါပေါင်းလိုက်မလို့ဆိုငါ့ပေါင်းပါဟုတ်နေမတက်သေးလို့ချစ်ဟုတ်ပါကဲပေါင်းပြီပြင်ဘလူးတောင်းရတယ်ပေါ့ပေါင်းမဟုတ်လေနေတော့ပေါင်းလိုက်ဆိုကဲနေပါကောင်ပေါင်းလိုက်တိမ်ပါပေါင်းငါတို့လေကောင်နေရောက်မွေးကြီးဦးပြင်ငါကခုမင်းတို့ပြင်ချိုးငါခိုးမယ်လေဟိုတကောစီအောင်စီးနေပါအေးဘယ်နဲ့စီးကြလို့လားစီးတော့ဘယ်လိုထုတ်စီရအောင်ဆောင်လို့ကြည်ရပါဘူးရွှေရှင်နေရပါလို့တို့လူလေးဆွဲပြန်လို့ပါဘလူးဘလူးဘလူးအဲကျတော့ဖြစ်သွားတယ်ဘာလဲမသိဘူးလောက်တယ်လောက်တယ်โอเคတော့ဘလုံးထပ်ပေးရပါဘူးဟုတ်ပါတယ်ပေါ့ပေါ့ဘလုံးလည်းငါပေးပေးရမစားဘူးကျူးနေတယ်ပြန်ရောလို့ပြောပါလေကဲဘုံသူကြီးဖဲလောက်ထားတယ်ဘာအဲ့ဘာလုပ်တယ်ခေါ်လဲရှက်ဖဲလောက်ရရှက်ဖဲဟုတ်ပြီဟုတ်ပြီရှက်ဖဲလာချိုးဖဲသမားကပ္ပာကခွင်းမိုက်ကြောက်ခုံငါကမ္လိုက်ကြောက်ကဲဘယ်သူရှုံးမလဲဟောပါလို့ဘယ်သူနိုင်မလဲပြီးပြီရှုံး